ဟိုနောက်ဆက်ခုနောက်ပိုင်းကလေးကအယ်ကိုဟိုးကိုကွာဆွန့်လိုက်တာပေါ့နော်အတိတ်ထန်လိုမျိုးပေါ့ကိုစိတ်ထဲမှာတနည်းထန်ချလိုက်တာပေါ့အချိန်ခံငါးပါးတီလာတဲ့မှာတစ်ခုပါတော့ကွာဒါလိုမျိုးပဲစိတ်လေးနဲ့ပဲဩငါဒါလေးတစ်ခုတော့ဟိုဆောင့်ထင်းလိုက်မယ်လူစရာလုံးဝထင်းရတာခက်တယ်ညီမရေဟုတ် ပြန်လာလွှဲတာပေါ့နော်ဟိုသူများလေးလူစတမနာအရန်ကောင်းတဲ့ဆိုတော့ရဲ့မှာမပါဘူးကိုယ်အတန်ဟိုတာမန်ထက်သူများတဆဆိုကိုယ်က၃-၄ငါးစယူဆိုက်ရတယ်အဲ့တော့အတန်ယူဆိုက်ချင်လို့အရက်ပြာရှောင်လိုက်တာလေပါတယ်ပေါ့နော်နောက်တစ်ချက်ကတော့နောက်တစ်စင်ပိုတက်သွားတာတော့ကိုရောင်မတော့တာသူများကိုလည်းတွန်းတွန်းတိုက်တိုက်လုပ်တဲ့ဟိုတနည်းအားဖြင့်သူများကိုလည်းအဲဟိုတောက်စီတဲ့အရာမျိုးမစီစောတော့ဘူးဆိုရဲ့စိ
အလောက်မရှိဘူးပြောအနုပညာလောက်ကိုလည်းကိုရောဟိုစိတ်ခံစားချက်အရာလုပ်ခဲ့ကြတာပလန်နဲ့သွားခဲ့တာမဟုတ်ဘူးပေါ့နော်ခင်တဲ့ကဝါသနာလေးနဲ့ပဲလုပ်ခဲ့တာဆိုတော့အခုတို့မှဒီ business နဲ့ဆိုရင်ပိုပြီးအလန်းဝေးတယ်ပိုပြီးအလန်းဝေးတယ်အဲ့လိုစဉ်းစားဟိုပညာရှင်တွေနဲ့အတူတူလက်တွဲပြီးလုပ်လို့မှပဲအဆင်ပြေမှာပေါ့နော်အဲဒါပေမဲ့အခုလောလောလတ်လတ်တော့အခုဘာလုပ်ထားလဲဆိုတော့ဒီစိတ်ချမ်းသာဆိုပြီးတော့ entertainment လေးတစ်ခုစလုပ်နေတယ်အခုအပေါင်းဝင်တခြားအနုပညာညီကောင်မောင်နှမလေးတွေပေါင်းပြီးတော့ပေါ့နော်ဒီစိတ်ချမ်းသာ entertainment and production ကနေလို business နဲ့တွဲပြီးတော့ပေါ့နော်ကိုတို့ဘာတွေလုပ်လို့ရမလဲဆိုတာမျိုးတော့ကိုတို့ဦးအောင်မီစဉ်းစားနေတယ်အဓိကတော့ဟို product တခုထုတ်လိုက်မယ်ဟေ့ဆိုလဲဒါသုံးဆွဲတဲ့ customer အတွက် low ticket ကဟို need ပေါ့ low ticket ကတကယ်လိုအပ်တာဖြစ်ရမယ်ပြီးတော့သူတို့အတွက်လည်း essential ပေါ့နော်ဟိုပြောရမယ်ဖြစ်မနေသုံးရမယ်ပစ္စည်းမျိုးဖြစ်ရမယ်နောက်ဆက်သူတို့အတွက်ဟိုအထောက်ပံ့ကောင်းပေးတဲ့ပစ္စည်းမျိုးဖြစ်ရမယ်ဒါမျိုးလေးတွေအတွက်စဉ်းစားရတာဆိုတော့နည်းနည်းတော့ချိန်ယူရတာပေါ့ဟို2019နောက်ပိုင်းကလေးက alcohol ကိုအရက်ကိုဟိုကစွန့်လိုက်တာပေါ့နော်ဆွန့်လိုက်တော့ဆွန့်တာကဟိုအဋိဌံနဲ့အဋိဌံလိုမျိုးပေါ့ကိုယ်စိတ်ထဲမှာကိုတဏိဌံချလိုက်တာပေါ့အဲ့တော့ဒီအရက်စည်းဝါးနဲ့အရက်နဲ့အရက်ပြန်တဲ့ပတ်သက်အကျိုးစည်းဝါးလည်းကိုမရှာဘူးဆိုတော့စိတ်လေးနှလုံးသွင်းထားတယ်ဟိုအခုလိုပွဲတွေမှာဆိုတချို့ campaign တွေရှိတယ်ပေါ့နော်အရက်ပြားကို promote လုပ်ပေးရမယ် campaign တွေအရက်ပြားကနေပြီးတော့မှ investment လုပ်တဲ့ဖိတ်ခေါ်တဲ့ပွဲတွေဒါမျိုးတွေကအဆပေါ့နော်ကိုကဒါနဲ့အခချင်းဝင်မယူတော့ပါဘူးဆိုတော့စိတ်နှလုံးကိုကိုယ့်အကူပေါ့တတိပုဂ္ဂလချထားတယ်အဲ့တော့စည်းဝါးလေးလုပ်ရင်လည်းဒီဘားတွေဟိုဟာတော့ဖွင့်ပြမှာတော့မဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးပေါ့အရက်ပီယာမဟုတ်တဲ့စားတောက်ဆိုင်လိုမျိုးဒီ coffee house လေးတွေလိုမျိုးတော့ဖွင့်ကျင်တယ်ဟုတ်မင်းတို့ဟိုအကြီးကျယ်တော့မဟုတ်ပါဘူးဟိုဟိုအားလုံးတော့စိတ်ထဲမှာတော့ပေါင်းပြီးတစုတစုပြီးတော့ဘာသာရေးအရာလည်းပါတယ်အခုရဲ့ professional အရာလည်းပါတယ်ပြောခံယူချက်ပိုင်းဆိုင်ရာအရာလည်းပါတယ်ဘာသာရေးကတော့ဒါအားလုံးသိတဲ့အတိုင်းပဲလေနော်အခြေခံ၅ပါးတိလာထဲမှာတခုပါတော့ကိုကဒါလိုမျိုးပဲစိတ်လေးနဲ့ပဲဩငါဒါလေးတခုတော့ဟိုစောင့်ထိန်လိုက်မယ်လူစရာလုံအောင်ထိန်ရတာခက်တယ်ညီမရေဟုတ်ဟုတ်ပြန်ရတာလွယ်တာပေါ့နော်အဲ့တော့ဒီတစ်ခုလေးကိုငါလုတ်ကြည့်မယ်ဆိုတော့အဲစတန်တန်ချလိုက်တာပြီးတော့အကူကကြတော့လေအခုဘောမှာအဲ့လိုမျိုးပေါ့ဖြည်းဖြည်းချင်းအဲ့လိုမျိုးတန်တန်ချပြီးတော့ဆွန့်လွတ်ထားတဲ့ဟာလေးတွေရှိတယ်အဲ့လိုမျိုးတွေကြာရင်လည်းကိုကနောက်တစ်ချိန်ပြန်မလာအောင်အမြဲတမ်းထိန်းတယ်ကိုကိုကိုဆိုတော့ဒါတေချာွားတော့အကူကဆွန့်လိုက်တာပေါ့နော်နောက်တစ်ခုကတော့ group professional မှာအတန်အသုံးချရတာပေါ့နော်အတန်အသုံးချရပြီးတော့အခုက social နဲ့နေရတဲ့ပတ်ဝန်းကျင်မှာရှင်တန်ရတယ်အဲ့တော့တခါကျရင်ပွဲလန်းသမင်ဆိုတဲ့အခါမှာဒီပွဲလန်းသမင်အချိန်ကာလအတွက်တောက်ကြတာတွေဟို cheers လောက်ကြတာတွေ toast လောက်ကြတာတွေရှိတယ်အဲ့အတွက်ဆိုတော့ group တွေကဟိုကွက်ကိုရည်ရွယ်ပြီးတောင်းရင်တော့မှတမျိုးလေအခုကကြောင့်မရည်ရွယ်ဘဲနဲ့လေဒီ exposure ပေါ့ဒီအရက်ပြာနဲ့ပတ်သက်ရင်ထိတွေ့မှုကရှိနေရတယ်အဲ့အားလေးတော့လည်းထိန်းကျင်တာပါပါတယ်ပြီးတော့အတန်ပေါ့နော်အတန်နဲ့အလုံးလုံးကတာဆိုတော့ကိုကဟိုသူများလေးလို stamina အရန်ကောင်းတဲ့အဆိုတော်ထဲမှာမပါဘူးကို့အတန်ကိုတာမန်ထက်သူများတစဆိုကို3 4စ view site ကြတယ်အဲ့တော့အတန်ကို view site ချင်လို့အရက်ပြာရှောင်းလိုက်တာလေပါတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကတော့နောက်တစ်ဆင့်ပို့တက်သွားတာတော့ကိုရောင်မတော့တာသူများကိုလည်းတွန်းတွန်းတတိုက်လုပ်တဲ့ဟိုတနည်းအားဖြင့်သူများကိုလည်းဟိုတောက်စီတဲ့အရာမျိုးမစိစောတော့ဘူးဆိုရယ်စိတ်လေးနဲ့အရက်ပြန်နဲ့ပတ်သက်ပြီးအလုပ်မလုပ်ဖြစ်တော့တာတကယ်တကယ်ကတော့ညီမရဲ့ဟိုတကယ်ဆွန့်လွတ်ပြီပေါ့နော်တကယ်ဖြတ်ပြီးဟေးဆိုလို့ဆိုလို့ရှိရင်နောက်တစ်ချိန်ကပြန်မလာရဘူးဒါနေရမှာပဲနောက်တစ်ချိန်ပြန်လာပြီဆိုလို့ရှိရင်တော့ဒါဖြတ်တာမဟုတ်ဘူးဆွန့်တာမဟုတ်ရှောင်တာပဲဖြစ်မှာပဲတကယ်တကယ်အဲ့တော့ဒါမဲ့ရှောင်ခြင်းကလည်းအရေးကြီးတယ်ဟိုအမြဲတမ်းကြီးအခုဆိုလို့ရှိရင်ဝါရုံကလာရက်ပြာမတော့ကြဘူးဆိုရဲဟာမျိုးอ่ะဒါရှောင်ကြတာပေါ့ရှောင်ကြရလဲအရေးကြီးတယ်လူတွေမှာအမြဲတမ်းဒီဇိုင်းပဲလုပ်ဖြစ်နေတဲ့လုပ်ကကိုယ့်ကိုထိခိုက်စေတယ်တနည်းအားဖြင့်ဟိုမကောင်းတဲ့အလုပ်လို့ကိုယ်ကတတ်မှတ်ထားတဲ့လူအတိုင်းပဲမှာနေနေရတယ်ဆိုလို့ရှိရင်ကိုကရှောင်ခြင်းလေးတွေစလုပ်ကြတယ်အဲ့ဒီလုပ်တော့မှအမြဲတမ်းလုပ်နေရတာနေပြီးတော့မှဒီတနည်းအားလေးမှာကိုတို့မလုပ်ဖြစ်ဘူးဆိုရဲ space လေးပေါ့ချိန်လေးတစ်ခုထွက်လာမယ်အဲ့ဒီချိန်လေးကိုပြန်ပြီးတော့ remind လုံရင်းနဲ့မှာနောက်တစ်ချိန်မှာတော့လုံးဝမတော့တော့ဘူးလုံးဝဆွန့်လွတ်လိုက်ပြီဆိုတဲ့အချိန်ကိုရောက်လာမှာပေါ့အဲ့တော့ရှောင်ခြင်းကလည်းပထမအဆင့်ပဲလိုအပ်တယ်ဒါပေမဲ့ဆွန့်ခြင်းကကြတော့သူကနောက်တစ်ချိန်ပြန်မလာဘူးတကယ်ဆွန့်သွားပြီဆိုဥမာဒီပတ်ဝန်းကျင်မှာကိုတို့ဥမာထားပါတော့အသားမစားဘူးအသားမစားဘူးအသားရိစားနေတဲ့လူတွေဘေးနားမှာလည်းအတူတူသွားထိုင်ပြီးအတူတူစားတောက်ပြီးလည်းနေလို့ရတယ်စားခြင်းစိမ်းမရှိတော့ဘူးဆိုတဲ့အချိန်ကြီးကြတော့မှဒါလုံးဝစွန့်နေဆိုတဲ့အနေထားကိုရောက်တာပေါ့။ဟိုကသူများစားနေချင်မှငါလည်းစားကျင်သေးတာပေါ့။စားကျင်သေးတယ်ပေါ့နော်။ဒါပေမဲ့ရှောင်လာလို့မစားရတာဆိုတာမျိုးကကြတော့စိတ်ကိုကုတ်ကုတ်ထိန်းလိုက်တဲ့အတိတ်ပဲပေါ့။အဲ့လိုမျိုးကြရင်ကိုကဘာပြဿနာရှိလဲဆိုတော့ဟိုစီးပညာအရ rebound phenomenon ဆိုတာရှိတယ်။ rebound phenomenon ဆိုတာကတကယ်လှုပ်ရှင်လို့မဟုတ်ဘဲနဲ့ဟိုတနည်းအားဖြင့်ဟိုဟန်ဆောင်ပြီးတော့လှုပ်လိုက်ရတဲ့အလုပ်တစ်ခုကအဲ rebound ဆိုတာသူ့ဟို threshold ပေါ့နော်။ခန္ဓာရင်ကျော်လာတဲ့အခါမှာအရင်ထက်ပိုပြီးတော့လှုပ်ဖြစ်တယ်။အရင်ထက်ပိုပြီးတော့ဆိုးသွားတယ်ပေါ့လေ။ဆိုတော့အဲ့ဒီအခြေအနေလေးကိုသိပြီးတော့ကိုကကြော်ဖြတ်ကြမှာပေါ့။အမှန်ကန်တော့အကိုလည်းလူငယ်တဲ့လူငယ်ပဲ။
အဲလူဆိုတာပုထုဇဉ်ဖြစ်တဲ့အတွက် dark side ကတော့ရှိတာပဲညီမရေအခုမှလည်းမကောင်းတဲ့စိတ်တွေပြောချင်းပျော်ပါမတ်တာတွေမကောင်းတော့လို့ချင်းစိတ်တွေကရှိကြတာပဲဒါပေမဲ့ဟိုဘယ်လိုပြောမလဲဓမ္မိုက်တန်ကြကြနေမယ်လို့ဆုံးဖြတ်လိုက်တာပေါ့နော်ဓမ္မိုက်တန်ကြကြဆိုတော့ဥမာအခုကိုကောင်းတာတွေကိုပြောတယ်ဆိုတာကောင်းတာပဲရွေးပြောသလိုတော့ဖြစ်နေတယ်တကယ်တည်းကမဟုတ်အခုမှလည်း dark side တွေရှိတယ်မကောင်းတာတွေလည်းရှိတယ်ဒါပေမဲ့ interview နဲ့ဒီ publicity ကိုအခုပြောတဲ့အခါကျတော့အခုပြောတဲ့စကားတခုကနားထောင်တဲ့လူတယောက်ရှိလဲတယောက်နှစ်ယောက်ရှိလဲနှစ်ယောက်အကျိုးရှိဖို့အတွက်ရွေးပြီးပြောတဲ့စကားတွေဖြစ်ဖို့အတွက်ဒါကောင်းလာလေးတွေဆွဲထုတ်ပြီးပြောတာပေါ့နော်တကယ်တည်းကကိုကိုရိုင်းကလည်းပုထုဇဉ်ပဲဖြစ်တဲ့အတွက်လူကောင်းတယောက်တော့မဟုတ်သေးဘူးဟုတ်